မင်္ဂလာပါရှင်ဒီနေ့မှာ underperforming company ဆိုတဲ့ reorder question လေးကိုအတူတူပြန်ပြီးမှ practice လုပ်ကြည့်ကြမယ်နော်ဒီ reorder တော့စာကြောင်းလေးတွေအတူတူလေးပဲပထမဦးဆုံး skimming and scanning လုပ်လိုက်ပြီးမှဘာအကြောင်းကိုပြောတဲ့ reorder ဟုတ်တယ်လဲဆိုတာကိုသိအောင်လုပ်ကြမယ် Leave to cook for 5 years ဒီမှာ profit recipe group company management ဆိုတော့ဒီမှာကြည့်လိုက်ရင် company တို့ profit တို့ management တို့ဒီမှာ groups တို့ပြောတာဖြစ်တဲ့အတွက်ကြောင့်မလို့ဒီ company management တစ်ခုခုနဲ့ဆိုင်တဲ့အကြောင်းအရာကိုပြောတာဖြစ်မယ်ဆိုတာကိုသိရတယ်။ဒါပြီးရင်တော့ introduction ဟာပဲစာကြောင်းဖြစ်တယ်လဲဆိုတာကိုရှာကြည့်ကြမယ်။ Leave to cook leave to cook for 5 years ဆိုတော့that has been the recipe for ဆိုဒါကတော့ topic sentence မဖြစ်နိုင်ဘူးပေါ့နော် that ဆိုတာတခုခုကိုရည်ညွှန်းထားရမလို့ take an underperforming company at some generous okay အားလုံးဒီဟာတော့မဖြစ်နိုင်ဘူးဒါပေမဲ့ဒီ၃ချောင်းဒီ verb နဲ့စတာဖြစ်နေတယ်ဆိုတော့ဘယ်ဥစ္စာဒီ topic ဖြစ်မလဲဆိုတာကိုမစဉ်းစားနိုင်ဘူးပေါ့နော်စဉ်းစားနိုင်ဘူးဆိုတော့အတိတ်ပဲလေးတွေသိအောင်ဖတ်ကြည့်ကြမယ် If to cook for 5 years and you have a chance of profit ရတယ်တဲ့ take an underperforming company you at some generous helping of debt a few spoonful of management incentive and trim all the fat profit ရတယ်ဆိုတာတော့လေ company ရော profit ရတယ်ဆိုတာတခုခုလုပ်ပြီးမှရတာဖြစ်တဲ့အတွက်ကြောင့်မို့လို့သူဟာလဲ topic ဆက်နဲ့မဖြစ်နိုင်တော့ဘူးလို့တော့စဉ်းစားတယ်ပေါ့နော်ဆိုတော့ဒီနှစ်ခုကိုပြန်စဉ်းစားမယ်Take an underperforming company at some generous helping of at ထဲတယ်ဆို at ဆိုတာထပ်ထဲတာကိုပြောတယ်ဆိုတော့လေဒါဒီပထမဦးဆုံးကတော့ထပ်ထဲတာမဖြစ်နိုင်တော့ဘူးဆိုတော့ तू က topic sentence introduction စာကြောင်းပေါ့နော်ပထမဦးဆုံးစာကြောင်းဖြစ်လောက်တယ် topic sentence တော့မဟုတ်ဘူးပေါ့နော်ပထမဦးဆုံးစာကြောင်းဖြစ်လောက်တယ် Take an underperforming company ပြီးတဲ့အခါမှာ at ဖြစ်လောက်တယ်ပေါ့နော် at some ဒါပြီးမှ profit ရမယ်That has been the recipe for private equality recipe ဆိုတာဟိုဟင်းကြီးချက်လို့ရှိရင်ထည့်ရတဲ့ဟိုလိုမျိုးပေါ့ချက်နီးပြုတ်နီးပုံစံပေါ့နော်ဒီမှာကျတော့ဒီဟင်းချက်နီးကိုပြောတာမဟုတ်ဘူးဟင်းချက်နီးကိုပြောတာမဟုတ် for private equality groups during the past 200 years that the private equality group ဖြစ်ဖို့အတွက်နီးပေါ့နော် recipe လို့သုံးထားနီးပေါ့ဆိုတော့ဒီလိုလေးစဉ်းစားပြီးမှစီထားတာပေါ့နော်စီထားတဲ့မိကွန်းဟာစီထားတဲ့ reorder ဟာဟုတ်သလားမဟုတ်ဘူးလားဆိုတာစစ်ကြည့်မယ်အဖြေကတော့မှန်နေတယ်ပေါ့နော်မှန်သွားပြီဆိုတော့ခုနကလိုမျိုးစဉ်းစားလိုက်တယ်ပေါ့နော် add ဆိုတာထပ်ထည့်တာဖြစ်တဲ့အတွက်ကြောင့်မို့လို့တော့ပထမဆုံးစာကြောင်းမဖြစ်နိုင်ဘူးဒီမှာလဲ profit ဆိုတာတွေ့တဲ့အတွက်ကြောင့်မို့လို့သူဒီ profit ရတယ်ဆိုတာတော့အရင်လာတာမဖြစ်နိုင်တော့ဘူးတခုခုလုပ်ပြီးမှအကျိုးမြတ်ရတာဖြစ်နိုင်တယ်ဆိုတော့ဒီနှစ်ခုဒီပထမဆုံးစာကြောင်းမဖြစ်နိုင်ဘူး that ဆိုရင်လည်းပဲအရှိမတခုခုညွှန်းထားတာမလို့မဖြစ်နိုင်တော့ဘူးဆိုတော့သူ့ကိုအရင်ပထမဆုံးစာကြောင်းမျိုးယူလိုက်တယ်ပေါ့နော်ဆိုတော့ဒီလိုလေးစဉ်းစားပြီးမှဖြေထားတာဖြစ်တယ်တိုးလေးတွေနဲ့တော့เนาะလွယ်မလို့ပဲဒါပေမဲ့လည်းတေချာလေးတော့စဉ်းစားပြီးမှစီရမှာဖြစ်ပါတယ်လို့နားလည်နိုင်မယ်လို့လည်းမျှော်လင့်ပါတယ်အားလုံးလည်း reorder question လေးတွေကိုလွယ်လွယ်ကူကူစဉ်းစားပြီးမှမြန်မြန်ဆန်ဆန်နဲ့မမှန်ကန်ကန်ဖြေဆိုနိုင်ကြပါစေလို့